စနဝါရီအပြောင်းရွှေ့ကာလာပြီးမှာအလုံးသိတဲ့တည်းမဲ့ချဲစီတင်ရဲ့ဘက်ကယူရိုတန်300ရောတုံထားတယ်ပိုင်ရှင်အစ်တရဲ့လက်အောက်เนาะကျွန်တော်တို့အနေနဲ့တရာဒီတော့မပြည့်သေးတဲ့အချိန်မှာယူရိုတန်600ရောတုံထားတယ်ဆိုတော့အသင်းပိုင်ရှင်ဖြစ်သူကိုယ်တိုင်ကတော့တက်နိုင်တယ်များဆိုသလိုနီးပြားဖြစ်တဲ့ဂရီဟန်ပေါ်တာအတွက်ကျွန်တော်တို့ဒါအားဖြည့်မှုတွေလိုအပ်ချက်တွေကိုကြာတလောက်ငွေအကုန်ကြခံပြီးတော့လက်ရှိမှာအားဖြည့်ပေးထားတယ်ဂရီဟန်ပေါ်တာထက်ဂရီဟန်ပေါ်တာအတွက်အရင်ထက်ပိုပြီးတော့ဖိအားတွေနဲ့အလုပ်လုပ်ရတော့မယ်ကျွန်တော်တို့ပိုင်ရှင်အဟောင်းဖြစ်တဲ့ရူမန်အီဗရာမိုဗစ်ချ်ရဲ့လက်ထက်မှာလည်းဒီပုံစံပဲပေါ့ဘာလို့လဲဆိုတော့နီးပြားတယောက်ကဘယ်ကစားမကိုလူချင်းလဲလူချင်းတဲ့ကစားမကိုလက်ညှိုးထိုးပြရအောင်ခေါ်ပေးမယ်အဲ့လိုခေါ်ပေးပြီးတဲ့အခါမှာဆိုလို့ရှိရင်တော့လူချင်းတဲ့ကစားမရရင်ညှော်မှန်းထားတဲ့ဖြစ်တင်ဖြစ်လိုက်တဲ့ရလက်ကတော့ရအောင်စွန့်ဆောင်နိုင်ရမယ်ပေါ့ဆိုတော့လက်ရှိပိုင်ရှင်အသစ်ကလည်းကျွန်တော်ချဲစီတင်ရဲ့ပရိသတ်ကြီးစိတ်မပြတ်ရအောင်သူဟာပိုင်ရှင်အစ်စ်မယ်ဆိုတာပြကျင်တဲ့နေသားနဲ့လာတော့မတည်ဘူးလောလောဆယ်မှာเนาะဒီပြိတ္တတွေစိတ်ကြည်နေစရာကောင်းမဲ့ကျွန်တော်တို့ဒါဘယ်လိုပြောမလို့ဆိုတဲ့အခါကျတော့ဒီအတုံးဆွဲတွေကိုဒါသုံးဆွဲပြထားတာပေါ့နီးပြပြတဲ့ဂရီယန်ပေါ်တာအခြေအနေမကောင်းတာတောင်မှနားလည်မှုတွေလိုအပ်ချက်တွေကိုထပ်ပြီးတော့ဖြည့်ပေးထားသေးတယ်ပေါ့ဆိုတော့ပေါ်တာဟာအရင်ထက်ပူပြီးတော့ဖိအားများတယ်ဆိုတာတခြားတော့မဟုတ်ဘူးဇန်နဝါရီအပြောင်းရှိမှာခေါ်ပေးတာတဲ့ယူရိုတန်300ကျော်ရှိနေတယ်ဆိုတော့ဒါဟာသူ့လက်အောက်မှာကျွန်တော်တို့ခေါ်ပေးတာစက်တင်ဘာလလောက်တုန်းကမှတူချေနီယာကိုရောက်လာတဲ့နီးပြဖြစ်တဲ့အတွက်ကျွန်တော်အမြဲတမ်းChelseaနဲ့ပတ်သက်လို့ရှိရင် Graham Potter နဲ့ပတ်သက်လို့ရှိရင်ပြောသလိုပဲကျွန်တော်တို့ sorry ဘာလဲဒီအသင်းရဲ့နီးပြတယောက်ဆိုတာကယာတီဂျိုစီစံပွဲတွေယာတီဂျိုပြင်ဆင်မှုတွေကိုအချိန်ရအောင်မလုပ်ဆောင်နိုင်ပေနဲ့ဂျားကာလာကြီးမှာရောက်လာပြီးတော့ချက်ချင်းကြီးကို performance ကြီးပြနိုင်မှုကခဲရင်ပါတယ်ဒါအပြင်အသင်းမှာလက်ရှိလို့တင်မှာဆိုလို့ရှိရင်လည်းquality ရှိတဲ့ကစားမတွေကဒဏ်ရာပြဿနာတွေကြောင့်တိုင်ပက်နေရတယ်ပေါ့ဒါမျိုးတွေကသူ့ရဲ့လက်အောက်မှာကျွန်တော်အနေနဲ့အရင်သိရှိနေတာဆိုတဲ့အခါကျတော့ရလက်ကောင်းနေရဖို့အတွက်ပေါ်တာတော်တော်လေးယုံကန်ခဲ့ရတယ်ဒါပေမဲ့လက်ရှိလိုတဲ့မှာ Graham Potter ရဲ့လက်အောက်မှာ Mudrik တို့ João Felix တို့အပါအဝင် Enzo Fernandez ပါရောက်လာပြီဆိုတော့ကျွန်တော်အနေနဲ့ကွင်းလမ်းမှာ Angolo Kanté မပါလို့ဆိုပြီးတော့အတိုင်းနာတစ်ခုကြီးကျွန်တော်တို့ဒီအကြောင်းပြချက်ပြီးလို့ရသေးပြီမဲ့အရင်ပွဲစဉ်တွေကထက်တော့ပိုပြီးတော့ Chelsea ကဆွမ်းဆောင်ရည်ဒီကောင်းလုတ်ပြရတော့မယ်ဒါဟာ Graham Potter အတွက်တော်တော်ကိုဖိအားများတဲ့အနေထားပါ Angolo Kanté အင်မတန်ရေးကြည့်ပါတယ်ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဒီ Thomas Tuchel ပြောမှုတာရှိတယ် Chelsea တင်းရဲ့ပရိသတ်ကြီးဆိုလို့ကျွန်တော်သိပါလိမ့်မယ် Angolo Kanté ဟာကျွန်တော်တို့ရဲ့ Mo Salah ပဲကျွန်တော်တို့ရဲ့အတွက် Van Dijk ပဲကျွန်တော်တို့ရဲ့ Kylian Mbappé ပဲဒါကြောင့် Angolo Kanté ရှိလို့ကျွန်တော်ဖလားတွေယူနိုင်တာဆိုပြီးတော့เนาะဒီ Thomas Tuchel ချီးကျူးမှုတွေပေါ့အဲ့ဒါလောက်ထိအရေးပါတဲ့ကစားမပါGraham Potter ရဲ့လက်အောက်မှာအဲ့လိုကစားမမျိုးကိုကျွန်တော်တို့ Chelsea ရဲ့ဘက်ကလက်လွတ်ထားရတယ်ဆိုတော့အတိုင်းနာတစ်ခုဒီအားနေတယ် Reece James တို့မပါနိုင်သေးဘူး Ben Chilwell တို့မပါနိုင်သေးဘူးဒါမျိုးတွေအကြောင်းကျွန်တော်နားလည်လို့ရပြီမဲ့လက်ရှိကွင်းလယ်မှာ Jorginho ကိုလက်လွတ်ထားရတယ်ဆိုပေမဲ့ကျွန်တော်တို့ဒီဘယ်လိုပြောလို့ Enzo Fernandez ကိုခေါ်ပေးထားတယ် Euro 120ကုန်တယ်ဆိုတော့အခါကျတော့နေရာတိုင်းမှာကျွန်တော်အနေနဲ့ကစားမရွေးချယ်စရာတွေရှိတယ်အည်သွေးမြင့်တဲ့ကစားမတွေလည်းရှိနေတယ်ဆိုတော့ Graham Potter ရဲ့ဘက်ကဒါကိုသူ့အနေနဲ့အကောင်ဆုံးဒါဒီရလက်တွေကိုကောင်းအောင်စွမ်းဆောင်ရတော့မယ်ပေါ့เนาะကျွန်တော်တို့ Queen Lemma ဆိုလို့ရှိရင်ဒါ Angolo Kanté ဒဏ်ရာနေတယ် Zakaria ဒဏ်ရာနေတယ်เนาะဒါထားပါတော့ဒါပေမဲ့သူ့မှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒါ Matteo Kovacic အပြည့်ဝမကစားနိုင်သေးပြီမဲ့တခါတလေမှကစားနိုင်နေတယ် Enzo Fernandez ပါပြီ Mason Mount ရှိတယ် Chukwuemeka ရှိတယ် Galanga ရှိတယ်ဆိုတော့เนาะ Andre Santos ရှိတယ်ဒါမျိုးကစားမတွေသူ့မှာရွေးချယ်စရာတွေရှိလာပါပြီတိုက်စစ်မှာလည်းကျွန်တော်အနေနဲ့ Christian Pulisic ထားပါတော့ဒဏ်ရာရထားတယ်เนาะစတာလင်းမပါနိုင်သေးဘူးเนาะ Broja ဒဏ်ရာရတယ် Aubameyang မထား Aubameyang ဒဏ်ရာပြောင်းเนาะအဲ့လိုမျိုးဆိုတဲ့အခါကျတော့အဲ့လိုမျိုးရှိနေပြီမဲ့เนาะသူတို့မှာ João Felix เนาะဒါသုံးဘွဲပယ်ခံရပြီလို့ရှိရင်ပြန်ရောက်လာတော့မယ် João Felix Hakim Ziyech Mason Hakim Ziyech ပြီးရင် Kai Havertz เนาะပြီးလို့ရှိရင် Aubameyang Fofana ပြီးရှိရင် Mudrik ဆိုပြီးတော့ကျွန်တော်တို့ရွေးချယ်စရာတွေအများကြီးရှိလာတယ်။နောက်တန်းမှာလည်းကျွန်တော်တို့အနေနဲ့ကူလီဘာလီအဆင်ပြေလို့ရှိရင်ဘာဒီယာရှီကိုတုံးလို့ရတယ်။ခူကယ်ရလာဖိဖိချင်းနဲ့အဆင်ပြေလာတယ်လို့လူငယ်ကစားမလေးပြတဲ့ဟောကလည်းအတွေ့အကြုံလူနေသေးပြီမဲ့အတိုင်းနာတကူတွေအဆင်ပြေအောင်ကစားထားနေတယ်။ညာချန်းနောက်ခံကစားမတယောက်နေရာကလွှဲရင်ကျန်တဲ့နေရာတွေအလုံးကရွေးချယ်စရာတွေရှိလာပြီ။ဒါကြောင့်ပြောတာကျွန်တော်တို့အနေနဲ့Graham Potter ဟာအရင်ကလိုမျိုးဩသူကတော့ယာဒီเนาะယာဒီဂျိုပြင်ဆင်မှုတွေမှာမပါနိုင်ခဲ့တဲ့ဒီအကောင်းဆုံးပေါ့နော်ဒီမလုံနိုင်ခဲ့လို့ဆိုပြီးတော့အကြောင်းပြချက်ပေးလို့မရတော့ဘူးဟိုကစားမဒီမလုံနိုင်ဟိုကစားမမပါနိုင်သေးလို့စားတဲ့အကြောင်းပြချက်တွေသူပေးလို့မရဘူးပေါ့နော်အတိုင်းအတာတစ်ခုကြီးသူကရက်လက်ဒီကောင်းအောင်ပြင်ပြီးတော့ဆွမ်းဆောင်နိုင်မှရတော့မယ် Champions League ကလည်းမကြခင်မှာကန်းတော့မယ်အဲ့ဒီပွဲစဉ်တွေသူတို့တွေ ready ဖြစ်နေဖို့လိုတယ်ပေါ့ပွဲတိုင်းနိုင်ဖို့ပြောတာမဟုတ်ဘူးဗျာဒါပေမဲ့ပြီးခဲ့တဲ့နေ့ကကျွန်တော်တို့အနေနဲ့ဒီအချိန်ကြီးထက်တော့ကစားပုံအရာရောကစားဟန်ဒီအရာရောရက်လက်ဒီအရာပါအတိုင်းအတာတစ်ခုကြီးတော့
ပူကောင်းအောင်စွမ်းဆောင်လာနိုင်သင့်ပြီပေါ့မဟုတ်ဘူးရလဒ်ဒီကတော့အရင်တိုင်းပဲဆိုလို့ရှင်တော့ PR တွေဟာအများကြီးဖြစ်လာပါပြီဘာကြောင့်လဲဆိုတော့သူ့ရဲ့ဇန်နဝါရီအပြောင်းအရွှေ့အတွက်ယူရိုတန်း300ရောက်သုံးပေးထားတယ်ဆိုတဲ့ PR ကတောက်လျှောက်လိုက်လာတာသိရမလားနော်လူချင်းတဲ့နေရာတွေအတွက်ကျွန်တော်တို့ကစားမားတွေနော်ဒါအကြီးကြီးကွာလီတီကစားမားတွေအတွက်ငွေကတော့သုံးပေးထားတယ်လုံတော့အောင်ဒါပေမဲ့
Chelsea Lamine Yamal Fulham ne duro gazame bo no pi lo shin West Ham ne gazame a la pi lo shin no da Champions League phi Dortmund ne bo no duro ri away kwin ma twa gazame pi Southampton ne gazame Spa ne gazame so de kha jaro chan lo ani ne Chelsea ga Lamine Fulham ne pwe sin ga lo Fulham ga dia di ma ta a kaung ni le so lo lwe ma raw ma hoh de bu da bi me naw the gazame pwe sin pi de West Ham ne pwe sin ga lo duro nan le me nan ya le me bo no a lu ma ma hoh bu so lo shin no ai di na pwe ma a nei thon no tou ma ya au yu nan ya ba me မဟုတ်လို့ရှင်တော့ကျွန်တော်တို့ဂရီဟန်ပေါ်တာအတွက်ကထိုင်ကုန်မှာလှုပ်လာနိုင်ခြင်းရှိတဲ့အနေထားပါအဲ့ဒီတဲကမှာမျော်လင့်ချက်တစ်ခုပြည့်တဲ့ချန်ပီယံစ်လိမှာဒေါ့မိုကိုနိုင်အောင်ဆွမ်းဆောင်နိုင်ခြင်းမရှိဘူးဆိုလို့ရှင်လည်းပဲနီးပြားပြည့်တဲ့ဂရီဟန်ပေါ်တာအတွက်ဖီအားတွေကအများကြီးရလာပြီပေါ့နော်သူတို့အတွက်တော့ကျွန်တော်တို့နေပိုင်ရှင်ကတော့တက်နိုင်ခြင်းများဆိုလို့ဒါငွေတွေသုံးပေး
ဒါပြင်အများကြီးတတိထားပြီးတော့ရှင်ပြိုင်ရတော့မဲ့အနေထားတွေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့